မင်္ဂလာပါရှင်မြန်မာနဝချင်းနေရနေပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘီယာဇလန်တွေကိုနေ့စဉ်တိဆက်ပေးနေတာဖြစ်လို့ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာစောဟန်တူအောင်လေးသွေးချုံရေးသားထားတဲ့စကပါလာဇလန်အပိုင်း43ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆရာအေးဆုံးသွားပြီး၄ရက်ကြာတဲ့အထိမင်းတို့၆နှစ်ခန့်နဲ့တဖွာမှမကွာအောင်အဲ့ဒီနောက်မှာအမြဲတမ်းနေပြီးရင်းနဲ့တနှုံလုံးနဲ့အပူတော့ကမျိုးတွေကိုခန်းစားနေရှာတယ်။အစွဲကြီးသူမို့လို့လဲဆရာအေးနောက်ဆုံးခရီးမှာထိုင်ခဲ့တဲ့ဖောင်အတူဆောက်ကိုလက်လက်ရှာနေတယ်။ဒါနဲ့6ရက်မြောက်နေ့မှာတော့6နှစ်ပြည့်တနေရာမှာမိတချာလောင်ကျွမ်းပြီးမဲနေတဲ့ဝါအတူဆောက်တစ်ခုကိုမင်းတို့ရှောက်ဖွေတွေ့ရှိသွားတယ်။အဲ့ဒီဝါကိုပဲရေတွေကစိတ်ယူပြီးတော့တီယူတရတင်တာပြီးနေအိမ်စီကိုပြန်လာခဲ့ကဆရာအေးရဲ့နာမည်ကိုဝါထက်မှကညစ်ချုံနဲ့ရေးဆွဲပြီးတော့အကူအမတ်နဲ့အမြင့်တနေရာမှာထားလိုက်တယ်။ဒီလိုနဲ့တပတ်လောက်ကြာတော့မင်းညိုဆေးလွှဲအကြီးတစ်လုံးကိုလွှဲပြီးမြေဝါချောင်းစီကိုခီးထွက်လာခဲ့တယ်။ခီးကြခြင်းက၄ရက်လောက်ရှိတယ်။ဒီလိုနဲ့မြေဝါချောင်းကိုရောက်တော့ဆေးဆရာကြီးဦးအေးရဲ့နေအိမ်ကိုမင်းမြန်ရှာဖွေတဲ့အခါမှာမကြခင်ဆရာပွားတို့နေထိုင်တဲ့ချင်းဝင်းနဲ့စီကိုရောက်လာခဲ့တယ်။မဝေးစားမောင်နဲ့ကတော့မင်းညူရဲ့ရှေ့အရင်ရောက်နေတယ်လို့ဆရာပွားနဲ့စကားပြောဆိုနေတယ်။အဖြစ်ဖြစ်အလုံးစုံကိုသိသွားတဲ့အခါဆရာပွားကအနည်းငယ်ပဲဝင်နေတယ်ဆိုပေမဲ့ဆရာထွန်းကတော့ဘေးကိုလှည့်ပြီးမင်းညူကိုတုံ့နှိရှာတယ်။ငထွန်းရဲ့မချိမငင်နဲ့ငုံနေရှာပါကောကလေးတွေကိုညှစ်စမ်းပါ။အဲ့ဒီကငနကအဖိုးဆရာဒီဘာလို့ငနကဖိုးအေးကရုတ်တရက်ကြီးမြေပေါ်လဲကျသွားတာအဲ့ဒါဘာကြောင့်များလဲကျတုတွေကမင်းကြီးရဲ့လက်ချက်ချင်းနေကြတာကျောရင်တော့နည်းနည်းရှိလိမ့်မယ်ကွဒါနဲ့မင်းကြီးကမရောက်သေးပါလားဆရာပွားမင်းကြီးကြောင့်မင်းပြီးမကြခင်ပါပဲမင်းကြီးရောက်ချလာတယ်သူ့ရဲ့မျက်နှာလည်းမကောင်းကဲထန်ထိုင်မောင်မင်းညောမင်းရမှာအာနာပေမဲ့လည်းမင်းလိုက်ပါအောင်မယ်တိုင်းမရလားကွာမတိတော့ပါဘူးကိုပွားရာကျုပ်တေးတာတေးလိုက်ချင်တော့တယ်မင်းညိုရဲ့စကားကြောင့်စကားဝိုင်းတစ်ခုလုံးတိတ်ဆိတ်သွားခဲ့တယ်အတန်ကြာတဲ့ခါမှာတော့ဆရာပွားကငါတို့လည်းအဖြစ်ပြက်ကိုတည်ပြီးပါပြီလူဆိုတာတည်ချင်တိုင်းတည်ရမှာပဲမင်းညိုရဲ့တည်ချင်မတန်သေးရင်တော့မင်းတည်ချင်တော့တည်မှာမဟုတ်ဘူးဆရာပွားရဲ့စကားကြောင့်အနားမှာမှိုင်းတွေ့ပြီးထန်နေတဲ့ဟန်ကဆရာအေးပညာပြိုင်မှုမသွားခင်တညလိုကညမိတ်တစ်ခုခုကိုမြင်ခဲ့ရမှာလားဒီလိုဖြစ်လာမယ်ဆိုတာသိသိချင်းနဲ့ဆရာအေးကိုလှုပ်လိုက်တာလားယင်မျက်နှာမကောင်းပဲမှိုင်းနေတဲ့ဟန်ကိုဆရာပွားကြည့်ပြီးခေါင်းကိုအသာညင်းပြလိုက်တယ်အဲ့နောက်မှာတော့မင်းတို့သိချင်းနဲ့အကြောင်းအရာတွေတော်တော်များများပါလိမ့်မယ်ဒီတော့ဆရာကပဲမင်းတို့သိချင်မဲ့ထင်တဲ့အကြောင်းအရာလေးကိုပြောပြမယ်ဒီလိုနဲ့ဆရာပွားဟာနေအလင်းရောင်ကျရောက်နေတဲ့ဗရင်းပေါင်ချီကိုငေးကြည့်လိုက်ရင်ဒီလိုနေသားတဲ့တနေ့ကပေါ့တို့အိမ်ကိုလင်မြနှစ်ယောက်ရောက်လာတယ်ကွအဝတ်စားတွေကခက်နန်းနာယောက်ျားဖြစ်သူဟာစီးစီရတဲ့စီးပညာထက်တင်ကြဖို့ငါ့စီရောက်လာတာငါလည်းစီးလိုက်မကျွမ်းကျင်တာတည်တော့ဖေးဆရာစီတစ်ခါပြန်ပြောရတယ်လေအဲ့လိုနဲ့ပဲငအေးဆိုတဲ့သစိမ့်တယောက်ဖေးဆရာထံစေပညာသင်ယူစီးပူးခဲ့တယ်ဆရာပွားရဲ့စကားတွေရက်တန့်သွားပြီးဗရင်းပေါက်ကနေတစင်ထိုးချနေတဲ့နေရောင်ကြီးကိုမမက်မတော့ငေးကြည့်နေမိတယ်အဲ့ဒီလိုစေပညာတွေသင်ယူနေနဲ့ငအေးတို့လည်းများတားတယောက်မွေးပွားခဲ့တယ်တိတ်မကြပါဘူးကွာရင်ထွေးဆိုတဲ့ငအေးရဲ့မိမကယောဂတစ်မျိုးနဲ့ဆုံးမသွားတယ်ကွာတန်ရုံးစဉ်ကြည်လုံးနဲ့ငအေးတယောက်ကတော့အယူမိဝိုင်းဖြစ်လို့ပေါ့ငအေးဘလောက်တည်းယူတယ်လဲဆိုရင်သူ့မိမပြည့်ရှင်မှုမတိစေးအောင်ကြံပန်းပြီးပေါ်ဆက်တယ်ကွာတင်မိုက်တဲ့ငအေးဆရာပွားကခံပြင်းလို့တောက်တစ်ချက်ခောက်လိုက်ရင်ပခုံးပေါ်တင်ထားတဲ့ပေါ်ဝါစာနဲ့မျက်ရည်ကိုတုပ်လိုက်တယ်လောကကြီးမှာမတိစေးဆိုတာရှိမှမရှိတော့ကွယ်ဘယ်နဲ့တွေ့မလို့ချစ်ချင်တော့ငအေးကစေးပင်တစ်မျိုးနဲ့အစိတ်ပင်ကိုအမှတ်မှာပြီး
อย่าตาเส้นยากันเนี่ยเส้นมีตัวเราทำไปอันนี้มีมันตีเรื่องเส้นเดียวมีอยู่ยอดเส้นทาร์เลยจีเส้นเป็นมาถ่ายหัวมีหรอเส้นมาตีเส้นยานี่ตีเส้นพี่ตัวเราทำปกว่าเบลล์ที่สู้ได้เลยสิเส้นลุยในน้องกูร่างที่พี่แต่ใครไปชัดชิ้นตีเส้นยานี่ก็เองดีลูนั่งยี่เส้นพี่เป็นน้อยมาพี่เสียยอดทำไปหรอเส้นลุงมีชักกันเอง ไอ้เสียเจ้ามึงไอ้ยาอัตตาเสฉินเนี่ยกี่ดอกวะเสียเจ้าเจ้ามึงข้ามาบูพี่เสียมาแก่บิดาน้องเนี่ยป้องเนี่ยเสียใจเสียส่วนเปียบีนั่นลงเนี่ยจะซีจีมว่าไม่ลงมาแก่บุเรอะกูร้องไอ้เนี่ยมาตัดแต่งเอาโกงส่งตัวมาบีกว่าไม่ยอมมาจับเจ็ดใจเลยลมหอบบูมาไม่ยอมเสียกูตัดแต่งทาร์วะเสียป้องก็ไอ้ลูกเจ้าบิดา อันนี้อัตถุทุกข์แล้วนะพี่ฮัลโหลยังเชื่อว่าชอบไปเลยเด้อถ้าเงยมือด้วยฉันน่าเกลียดวิ่งไหมจีไรองมาฮะเสียพ่อพี่อัตถุกุพี่จีไรเด็กขมาร์อ่ะเทมันนั่นตาเนี่ยต้องมีทบทวนเลยวิ่งงาเอาไว้ยังพักกูอันนี้เงียดตามีฮัลโหลดูกูซาลงอังชงลุยยาร์อันนี้ท้าชิงเองมาฮะไม่มาตีดีราชีเลยเสียพ่อพี่รักกูไม่น่าทำละ โอเคน้าทางมาไม่เสียอีอีอีฮอบบี้ไม่เสียเงินเนี่ยพัฒนาทางกูเพียบๆไหมไม่เสียก็เอ็มจะมากูรู้ว่าจะได้ยืนเงาคันซาจะดูกูเป็นตัวขามาอับจิทมุจจะตะวี้นี่เป้าเนี่ยเสียสุดเลยก็ลาดูกลิ้มมาตัวเย่ตีนี่กูสั่งยิ่งเป็นลาดองสุ่ยเลยไหมไม่เย่เอล่าตายเงาทุ่ยมาทุ่ยเลยไม่ว่ากูจะขามี เงี้ยเที่ยวเที่ยวกูแบบก็ปีเช่นนี้ละก็จะไม่รู้ห้องปีบูเงี้ยเสียเสียพี่พี่อับเจียกูโมเมนต์เนี่ยมาหรอแล้วเขามองเขาเลยเงี้ยยอะก็เช่นนี้ละเลยเลยแต่พี่พี่เนี่ยสู้อะไรเลยวะเบ้ดาวเสียก็สู้จีกี้ยังไม่ดีอ่ะดีงะอัดด้วยเนี่ยข้าซ่าเนี่ยเราอับเจียกมาบอกพ่อว่าเสียเลยมีเว็บีโตเลยจานี่ละผมเอง พี่ว่าไม่สวยเนาะชอบอยู่สีบอกว่าอาจารย์งานนี้จีไม่สวยโยก้าที่เขาจีเลยมีแต่จ้าหนีนะแต่ก็ไปตู้ข้างซ้ายนี่อะไรเทียดเทียบบ่แต่ช้าตัวมันเนี่ยเอาพุ่มไปทางไหนมาเลยแต่ไม่เลยสีสุดละถ้าว่าหนูเปลี่ยวสีแล้วมันไม่เข้าตาสีมันดูเรื่อยเฉยอย่างเดียวโยก้าแต่ข้างซ้ายก็ยังเรื่อยมุ้ยยังด้วยแต่พี่พี่บอกอะไรอาจารย์นี่มาเก้ามาตีเราเอล่าตายเอ มาทุเรียเงาทุ่ยบ่ไม่เอาพ่อพี่ไปบ่แล้วยังไปบ่ลูกอะไรจ้ะเงาเอวก็ไปเช่นนั้นละก็ตุกิสาพิมยาผู้เป็นมหาเสียเอียบักกิสามีชินิลูเลเซียเอ้ตุตตามาเมาทุ่ยบ่เป็นอเมริกันเมลูจีเวทาร์เอเซมียาซาโกพอเสตเกิสาจิบอกว่าดีเซตัวโตเลตันเนม่าเซอุเซปุเซมีเซปิมิโกอเมริกาสุสาวยาร์เอ ตาเจ้าเสียก็เงี้ยเอวตุกิสามีมีเปล่าลุลลุลลุลเสียงก็ไปเช่นนั้นเลยอ่ะเว้ยมีหนูมีบทแต่พี่ต้องยังจำมาเงี้ยเอี้ยโยกะก็ต้าเอาสู้อะไรละกว่าตัวแต่เลยดีว่าทั่วละละเงี้ยเอี้ยสู้เลยพิซซ่าไปบีเขาเยี่ยมมาหรอไม่เปลี่ยนละก็ต้องให้ทาวิสั่งมีชาวอะไรทารีย์เงี้ยเอี้ยมาเปลี่ยนเลยไอจีพีเจเสียก็ลุลลุตีบีได้ปะตัวบอดจะชาวอ่ะ คักคักแค่พอท่าเรือสีเล็บเจ็ดตัวยังตัวยังตายเล็บเจ็ดเองมองเพื่อนด้วยยื้อท่าเรือสีเล็บเจ็ดเองเสียมีอะไรบ้างเงี้ยจะเชื่อมันมาดูแบบมิสิบไปเลยจ้าฮะมิวตาที่ยืนลงไม่อยู่ท่าลงไปมาฮะมิวเงี้ยจะกูมีอย่างจีบ้างดีลูกเนี่ยเสียเอี่ยชนะแค่เรื่องวิ่งจิ๋วคดีเดียวสักไงฮัลโหลมีอะไรมาจ้าอันจีลูกทิ้งท่าไหนเด้ มาฮะชอบจะเลี้ยวเล่มมาไปท่าจีเสียพ่อไปเลยแต่อยากกลับไปดีกว่าอันนี้บริยาเลยแต่ชาบริมหอบลุงเงี้ยตรงนี้ก็เสียอีกูละฮันเลงูไปท่าแค่เรศีบรีไม่ยังอัตตาสักเจ้าหนึ่งเลยอะดูสิมาเป็นยาสีบุลาละคุ้มสุยอัตตาสักคนในทางจอลาบีที่บริยาเลยไม่ยังสักเลยเงี้ยไปท่าราสุรที่บรีเนี่ยสิลาละต้องเนี่ยต้องมองเห็นใช่ไหม
sang bri mẹ bị lắc qua mặt bát à, mi bùa cả đồ thay chân nhà lên mẹ mà ha, đồ gì à, đồ cũ cũ giang như đó bà, kệ, mau mi nhớ, giá ở cô xia, đi nào là chị, ok, xia bùa cả, tu nào tu là để mi nhớ cô xia xia chị, tu hiện nghe thấy cô nhà lên ở ông hồ lộ, cả cha mẹ này đều bắt cô khăm mẹ như lại đi, ai nào mà lo cả ngủ trước sáng như mi. Ngày ạ, mà tìm kiếm tư mà xí ế giá mạnh đến nhau, tên đồ này lưu lý xí ưu bí thác kê rào bà là. Mí nè ngực ý nè tên nhạc chai nô ạ, mí xuống nghe đến mà là. Ok, chồng xuống nghe bà đi. Mí lưu xu tên này cả ngô, ạ chí biết tên ngực ý ạ tên nhau để chụp bí bách xúc trên bà về. Càng ngốc nào cả, mí ạ tổ bố câu nè xí ạ nè mà chồng nghe rào về màu mí nhu. Mí ạ tên nhau của ngực ý ạ tên phụy bí khai dùng cầu. Mí bộ tôi yết xe kinh ách tắc của bà tôi nè khai bì đề. Ngài yên mí bộ thả lời giống gì chắc đi. Mí bộ chắc đi của mí ai chú là lì nè. Chí dung mà khai lì nè. Đi dâu đi khai nà. Đi trên nhà nè con ngó mù mù nì thay mà. Chá ta là mong mí nhu. Ok, chá bà lì ạ cú xìa. Ý, cao mì. Ngài yên bè lê yông tiêu tòa bì xù lọ. Ngài yên nì à mà mí bộ bè ạ xa thu hà rò mè. Ngài tí nè tí chen tí chen chen mà mò nì nè nà. Ngài ế hẹt chê dù mì kèo. Đá chào ngài ế hẹt sàn nà tay. Tù nì à mà mì mù thà mè. Ở cô bà, xì à ế hẹt tù nì à mà chô cù thà kè vù mà thà thì à lạ. Hậu thề mò mì nhò. Ngài ế hẹt tù tì mà cù tà ế tì nì tù lò. Ngài lè vè tì nì kè rì. Xì xà bà phê mè sù lạ cù. Ngài ế hẹt chô tên trò sà thà vì tà. Ngài lè ngài ế hù thà kè và tì rì. A cô chỉ thấy thằng ngà lại ở đâu rồi xí quá. Cô nhỉ chuyện lừa tôi nè. Cô nào mà về phía gì chứ nè. Ngài ý số thì còn ngà lại. Tôi sợ đi mà về bố anh ở sông ta chứ nè. Ngà lại mà tay cho bảo lì. Cô ý à, cháu bé bùi từ nhà này mà thu xe xong lùa về nhà. Cháu xí mà lấy cháu đó luôn ạ. Tôi nghe nào mà suy nghĩ xí về biểu này của cháu như lại đi. Tu yoga cả em đã mua của tiền nào vậy? Đã cháu lên nấu xem tiền xem gì à? Chú tiền biết xin thà à? Đàn em, ngài ấy ngài biết gì của tao thà đi là? Tu chú này sẽ gặp được rồi. Xin đừng nhổ tao khi vào được cô bà. Anh đi xia ba xin nhà này. Nào lúc ở đây ở thâu của chú này xia bảo quê. Nào xong thoát tay mà tạm biệt. Ở trên xoay thâu luôn là ông ngài biết gì à? Kê. Tí chỉ nào để tìm mình bị sổ lọ. Mấy nọ lâu mấy nọ lâu mẹ lại vậy. Màu mấy nhu ngài ý à tao mình bị thả là xì đế lộ. Màu nó có sổ lệ. Hậu tạ là. Ô bà rồi cô bà. Ê đi tao mình ngọc bà rồi. Màu hẳn sổ lệ lưu nghe xì ạ. Xì mấy nhà xà cũng nụ bị à mẹ tao mình mà cô bà. Hậu bì. Đã sổ lệ mấy lúc xì à xì đá lộ bà. Màu hả. Mấy màu nhu ý nào của tôi chỉ quệ. Hãy lấy mấy nhu yên nào của tôi cả tòa bình nào mà rõ. Mấy nhu hòa cho bê thả một chỗ là lộ. Đã phát xíu lại bị lại đi. Ây nào mà rõ mấy nhu hòa. Đã tất xí ở dưới lao xí để xí lòng được khu hộ bê bì. Nhà bác em mà cái khai này. Ngã đủ mà hả. Ná chê nào để bù ra rồi phía lại. Đi xí ra của nhà bác em tòa này ta áo con cây thả bì rõ. Hậu. Chỉ lô nè mấy nhu hòa. Mà ra xí ra của mà chả bì rõ. Hàn lũy ấy cho về mà ác khía được khu gì vậy? Lâu anh em chẳng nên nhiều giá lại đi. Anh nào mà rồi, sao nhà cả ta mà nên nuôi khu chút số bì? Em biết về nên yoga. Mọi chỗ mà ở xa để thấy kiến này nên ở thà lại đi. Anh đi lối chỗ lại đang để tập trà này. Xem mi nhà sao hàn nhĩ ta toa mẹ sao? Bố mu thà cho là cái đi. Hàn lũy ấy bé bé gì ông ngô? Ở trong đất thằng này mà tìm mấy chuyện thua xoan như thế là, ở luôn na chính này vừa từ nào cũng khăn sang lấy hà đi. Anh ngồi trên những chiếc bị ở tay mà thoát mình đang khai thác lại đó. Lấy bí mà suy ở chỗ này đó thăng tay là lộ. Mí nhu đeo xe lộ cháu bà bì. Một chỗ mẹ nào cô đó, ở tay chơi chơi này thật tất cả cả dưới sông mì đi. Đi lộ này, đó đã ở lên lên thoát bì. Đi cố lộ mí lộ bù lá để hát lũy ở khăn thác của cô chí bì. Mí nhu thích là khai đi. Bí mà số yên tình này chỉ nhìn đến món này lấy. Thay áo gà này thả bì nguyên cú bụng trên lại đây chứ. Xe bà gà. Hey, mong nè, xe sáng.
Mahan juga lagi me. Tidak ni je suwe tasi lagi dok. Mau ni le atau tanya ni le yang ni. Atau cara dia sih kacau ni dia dok. Siapa kah menyu cara dia atau ni lembu objek lagi. Hei, mau menyu. Dulu ni saya mata dan aku hilang anak dia emisio. Tangan aku kata lau, acau kau ni kata emisio. Tangan aku juga bicu lagi sah. Siapa ayah lupa bim baca ke mabe? Minyo tangan aku ngoh, macam mana cuci lagi punya ni? Tapi orang cari kamera, hanya terpisah ni tak tahu. Ni ye ni ni tahu ya le? Mula bergeri yang cukup jangan letak ke le? Hanya yang muda lupa bim yang jam tua, lagu jangan terlalu le. Kau boleh, kau ia apa cai bumi? Di sini aku buat ni pota kira semua tak aku buat ni aja, cuma kalah dah. Minyak, biasa susu tu yang lepas aku, siapa yang jalan itu? Minyak yang lepas mah? Minyak yang kain tarik la ni ni deh. Siapa kalau minyak uji ni? Ngai apa cai dah ngati semua. Di tuh yang seru ya, tu ni aja apa nula ya mah. Jadi ni, air ni tenilah. Siapa kah betul kan bilah? Mereka ni apa cara? Tiada tak aku kongsi kiri. Air ni lulu lawa lawa cara kamera. Hanya curu tangan apa dah tu lo? Mantri liat anggur tak dah kiri. Air ni apa dia? Masa ni mata ni mata mama apa bilah? Hanya ni ialah taruh hati awal dalam cerita ni. Pagi apa tu semua bilawa lawa kamera. Mantri ya siapa dia le tepi bi esalare. Jingga lu jiji mama masih lom. Tu ye alang tahu ni pisang babi suane. Akan ni semua ni. Alang ini bau tu ko perlu jangan ko mata dade. Pak ye si jani. Si yang mana ni ko adun kuasa lila jemade. Masih ni alu si desu ni le. Aku pihdu hanya si kena tami bilo. Akan ni ko jangan dade. Mita suatu semua. Lu dia yau dua raga masuk selau bulu tengah ni semua ni. Jika lelaki marah melalui kulau, luar dia objek soi. Jadi ni le luar dia siapa dia? Tadi dah tap yang le tua tadi. Aku le siapa yang si orang yang cengah salo. Ini tu kulu ada mana tua lo? Tapi ni tak ni marah le. Hanya yang kata mana degree cincin le? Nampak orang cincin le cincin cerita jauh. Aduh teri tare. Di luar dia aku datang jauh paham ye. Jauh lebih le ni marah. Tetapi setahun di bimbingan awam yang kiri, jini ya, ada tanggung tak kena ia benar ni leh cing. Ada tu cuci cuci topjane lalu, anak utawa ini macam lai dok. Pioga Luna pala jam ni lai yang ni. Oh, Luna pala lala. Apa utah pa? Apa utah masih asyik? Jane apa utah ku yau dekamaro. Siapa ga Luna ye cini uci itu bapa utah le? Luna ga piawa marah matanya deh. Siapa ga kata ni lita ne? Hei, semua lazan lo ngalai dok. Asyia tengen ni mana kere? Aina marah asyia. Lao gelici lo piawa ucapi. Siapa u korola ga? Hikni ngucalai parore. Hei, dah biasa jumpa mu. Biao, ni bacaan turu bangun nasi ni arale. Siapa dia ka lo kan lo asyia ye? Jemaah aku lupa. Siapa dia kalau kau ini lah? Eh, kau mi, mi di luna aku baru lupa hati le. Mi lupa hati aku piatu. Arika saya, telan ni amuya ni besar ku sebab kangen orang lain. Siapa tu bapa lagi? Tepat kau kau ni siapa? Alun dia asyik ni malu. Aku saya pujuk dia sangat cek alamu. Tua tini punya le. Dajang le asyia cium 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 ni ah. Hey, awal le saya mandi mian biasa lo siapa kau jual itu. Asyia kemangkaran ni, Luna ye baik ku lewat nanti cawe. Tu biasa cara rukuk pintau sari. Ni lo cara rukuk mila. Kau mahu bisa? Eh, dah suatu lo. Siapa kau tak kau memilai? Asyia mesti tiba lewat cilo ni mian tanya ni le. Di sini ada kuku objek ni punya lo. Siapa lagi objek yang bilai deh? Keh, ni mah apa objek yang silo le? Objek. Di nyasa ni mana sih?
အလူခံပြီးပါကျမဒီပညာနဲ့ဆက်သွားရင်တိမ်ဖို့ပဲကြံမာတော့တယ်ဘာလို့တော့ကျမအမြင်အနိုင်ကျင့်ခံရလို့ပါဆရာရဲ့ကြီးနေငင်းနေကြတယ်မှာကျမဒီပညာကိုလည်းဆက်ပြီးမကြည့်ဘူးတော့ပါဘူးမင်းကဆောက်ဆိုလဲလက်ခံရတာပေါ့မင်းစိတ်တည်းတကယ်ဆောက်ချင်တာမှန်ရဲ့လားဆောက်ပြီးမှပြေုံမဲ့မကြမ်းနဲ့တော့ကျမတကယ်ဆောက်မှာပါဆရာအဲ့ဒီကဆရာဘွားကသူ့သုံးချိန်တန်တန်ပြီးလို့အမေနေကေဆောက်ချင်ပါတယ်မလို့အတော့ပါဆိုတဲ့အဖြစ်ကိုသုံးချိန်ရမှာပဲဘူးဖြစ်အင်းကိုတိုက်ကျူးလိုက်တယ်ဒါပြင်ဘူးဆက်မဟုတ်တဲ့တခြားအတက်တွေပါပြက်ပြားစေဖို့အတွက်အတက်ဖြတ်အင်းကိုထပ်မတားလိုက်တယ်ဆုံးကဝေးလဝဲဆက်တွေဖြတ်စီးပြီးရဲ့ခါမှာတော့နောက်တစ်ချေပညာဘူးမတင်နိုင်အောင်တခြားပညာသည်တွေမတတ်ခနဲ့အောင်ကာလုံစည်းတွေချင်းမြင်ပေးပြီးမှပဲထွက်စီတယ်။အဲ့လိုမထွက်ခင်အစွရသူ့ရဲ့မန်ဆယ်ကိုချုံးနေလို့ကာယကက်ရှိလူနာရဲ့အုတ်ထင်းသူတွေကိုဝင်းချတောင်းမှသွားခဲ့သေးတယ်။ဒီလိုနဲ့နှစ်ဦးနှစ်ဖက်အပေးယူတက်သွားလို့ကုဘွေကအလုံးမဲ့ဖြောင်ပြူးတယ်လို့ပြောရမယ်။ကုသဝယ်ပြီးတဲ့ခါမှာတော့လူနာရဲ့သွေးလူတွေညင်ညွတ်စေဖို့အတွက်လိုအပ်တဲ့ဘီနော့စည်းတွေကိုပေးအပ်လို့ပြန်လုပ်ပေးလိုက်တယ်။အဲ့ဒါတွေပြန်သွားတာနဲ့ဟန်လွေးကဆရာပွားရဲ့အနားကိုသွားပြီးဆရာဒီလိုကုလုံလွယ်တဲ့ပွဲလဲရှိတာပဲလားဘေးရာကမှမလွယ်သလိုဘေးရာကမှလည်းမခတ်ပါဘူးမဟန်ရအနားနဲ့စေတက်ရင်ပြီးသွားတာကြီးပဲဟောဆုံးမကလည်းမခေဘူးကဝေမြောက်ဆုံးပဲကွာဟင်ဟုတ်လားဒါပေမဲ့အစွဲကစိတ်တက်တာအပြုတ်သူလိုပဲနော်ဆရာကျောင်းတွေ့ဘူးတဲ့ဆုံးမလဲဆိုတအားစွာပြီးတက်ကက်လန်အောင်ရန်တွေ့တတ်တာဗျခုနပညာတရဒီနေရာမဟုတ်ဘူးတခြားနေရာရောက်လာတာကွသူ့ဘေးမှာတောင်ပြူဖက်ကဘလူးမင်းပါတယ်ဟိုအောင်လန်းကောင်ရဲ့လက်ချက်ပေါ့ကွာဆရာပွားရဲ့စကားကြောင့်ဟန်လွင်အနေနဲ့ကြောင်းသွားတယ်ဒါကိုရင်းမိတဲ့ဆရာပွားကဘာလဲမင်းကမယုံဘူးလားမဟုတ်ပါဘူးဆရာရဲ့တောင်ဖြူဘလူးမင်းကိုဘယ်ဆရာကောင်းမှမထည့်ရတာဟိုအောင်လန်းကောင်ကခိုင်းတာတော့ဆိုတော့ကျွန်တော်လည်းကြောက်သွားတာပါအေးဟုတ်တယ်တောင်ဖြူဘလူးမင်းကကာမစိတ်ကြီးတယ်သူနေတဲ့တောင်မှာပရိသတ်စိတ်တဲ့ဆရာတွေဆိုရင်ယူသွားတာများတယ်မဟဲ့အကောင့်တန်ပြောင်းလာတဲ့ပုံကူတွေကရှားတယ်အဲ့ဒီလိုအကောင့်တန်ပြောင်းလာနိုင်တဲ့ပုံကူတွေကလည်းစရဏအားအယမ်းမြင့်ပြီးတင်ညာထက်လို့သာတောင်ဖြူဘလူးမင်းကမတော်လန့်ဝင်တာပေါ့ကွယ်ဒီလိုနဲ့ဆရာပွားဟာရင်းနှီးချက်တစ်ခုကိုဖူးကနဲ့မှုံလို့တောက်ပြီးတော့နောက်ပြီးမင်းမသိရလဲရှိသေးတယ်တောင်ဖြူဘလူးမင်းမှာနောင်တော်ကြီးရှိလေဗျတန်လက်တောင်တိတ်တန့်ဘလူးလို့ခေါ်တယ်ဗျာတိတ်တန့်ဘလူးဟုတ်လားဗျအေးဟုတ်တယ်ကွာတိတ်တန့်ဘလူးဆိုတော့ကြောက်ပဲအမှတ်မားတာများလားဆရာရဲ့တန်လက်ဆောက်တိတ်တန့်ဘလူးဆိုတာဟိုဆက်ဖြတ်အင်းဘလူးမင်းတွေရဲ့အချက်မဟုတ်ဘူးလားဟုတ်တယ်ကွဒါဆိုတောင်ဖြူဘလူးမင်းကလည်းမခင်ဘူးပေါ့ဒါတော့ဟိုအောင်လန်းကောင်ကခိုင်းစင်နေတာဆိုတော့ငနဲ့အောင်လန်းကလည်းမြင့်မဲ့ပုံပဲဘာပဲဖြစ်ဖြစ်ငဖဲမှန်ရင်ကုန်းကိုရောက်တာနဲ့မန်ကျိုးပြီပဲမပြေးနဲ့ငဖဲရေတိမ်မှသိရမယ်ဆိုတာဒီလိုအောင်လန်းရစားတွေကိုပြောတာကွအဲ့ဒီချင်းဆရာဘွားတောက်ဂျီနီယာကနေရုပ်တရက်သွားပြီးမင်းနဲ့တချစ်ချစ်ခတ်တယ်ပေါ့ခဲ့တယ်ရရဆဆငေါ့လှောင်ရတဲ့ကောင်ရော့မိဆက်ကဲဆရာဘွားကမျက်မှောင်ကျလို့ခွက်ထရရင်းနှီးချက်ကိုလက်ချောင်းနဲ့ဆုပ်ပြီးအရှိတ်ကျတဲ့စီတောက်ချလိုက်တယ်ဆရာဖြစ်သူရဲ့ထူးဆန်းတဲ့အပြုတ်မှုတွေကြောင့်ဟန်လွင်အောင်းအောင်ပတ်ခဲ့တယ်ဆရာဘသူ့ကိုပြောနေရလဲဘာမှမဟုတ်ပါဘူးမဟာအောင်းလင်းဆရာကအာယုံနဲ့လာပေါ်ပြီးခွက်ထုတ်ခွက်လန်းရီပြနေလို့မင်းနဲ့တွေ့လိုက်တာငနေကအကြမ်းမြင်တာပေါက်နေပြီဆရာပွားအဲ့လိုပြောပြီးတော့သူ့ရဲ့ဆေးလည်အုပ်ကိုယူခံပြီးအထက်ကပစ္စည်းပစ္စည်းတွေကိုစစ်ဆေးကြည့်တယ်အဲ့နောက်မှာတော့မကြာသေးခင်ကမှလောလောလတ်လတ်စီထားတဲ့အင်းသုံးချက်ကိုပွားနဲ့တစ်ချက်စီခွဲပတ်ပြီးလွယ်အိတ်သေးစီပြန်ထည့်လိုက်ပါတော့တယ်ပရိသတ်များရှင်ဆက်ကပါလာဇလန်းအပိုင်း53ကတော့ဒီလောက်ပါပဲနော်အပိုင်း54မှာတော့ဆရာပွားဟန်လွင်နဲ့တောင်ဖြူဘလူးမင်းကိုထိချုပ်ထားတဲ့အောင်လန်းဆန်နဲ့ဘလို့ထိတိုက်တွေ့ဆုံကြမလဲဆိုတာပ
ပရိသတ်ကြီးအဆောင်မြောက်အပင်နားစင်ပြချပါအောင်ရှင်အချိန်ပေးပြီးနားစင်အပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးစရာဆောင်ရွက်တူအောင်လေးသွေးချုံကိုလည်းကျေးဇူးထူးပဲတင်ရှိပါရစေဒီဇင်လေးကိုတင်ဆက်ပေးခဲ့သူကတော့ကျွန်မတကူမိမဲ့ဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထာဝရပန်းစားနိုင်ကြပါစေရှင်